နိုင်ငံရေးအကျဉ်းသားများကုညီဆောင်ရှောက်ရေးတင် AAPP ကကောက်ခံရရှိထားတဲ့မှတ်တမ်းတွေအရຫນွေဦးတော်လှန်ရေးကာလအတွင်းကြဆုံခဲ့ရသူစုစုပေါင်းမှာဖေဖော်ဝါရီ24ရက်နေ့အထိ1582ယောက်ရှိပြီဖြစ်ပါတယ်ဖေဖော်ဝါရီ25ရက်နေ့မနက်9နာရီဝန်းကျင်မှာလဲစစ်ကောင်စီတပ်ဖွဲ့တွေကစကိုင်းတန်းရွှေဘုံမြို့နယ်ထဲကရွာတရွာကိုလက်နက်ကြီးတွေနဲ့ပစ်ခတ်ကာဝင်ရောက်လာပြီးဒေသခံပြည်သူ15ယောက်ထက်မနည်းကိုပစ်တပ်သွားခဲ့ပါတယ်။ဒီတိုက်ဆုံသူတွေရဲ့စီရင်ကတော့ AAPP ရဲ့ဖေဖော်ဝါရီ25ရက်နေ့ထုတ်ပြန်ချက်ထဲမှာမပါသေးပါဘူး။ဖေဖော်ဝါရီ23ရက်နေ့ကလည်းစကိုင်းတိုင်းဒေသကြီးကလေးမြို့နယ်မှာအပြစ်မဲ့ပြည်သူ၃ဦးရဲ့အချက်လက်တွေကိုဖေဖော်ဝါရီ25ရက်နေ့မှာကောက်ယူရရှိခဲ့တယ်လို့ AAPP ကထုတ်ပြန်ထားပါတယ်။ AAPP ရဲ့မှတ်တမ်းပြုချက်တွေအရဖေဖော်ဝါရီ3ရက်နေ့ကနေဖေဖော်ဝါရီ25ရက်နေ့အထိဖမ်းဆီးချုံနောက်ခံထားရသူစုစုပေါင်း9388ယောက်ရှိပြီးအဲ့ဒီထဲက969ယောက်ကထောင်ဒဏ်ချမှတ်ခြင်းခံထားရပါတယ်။ဒီလိုပြစ်ဒဏ်ချခံရတဲ့တူတွေထဲမှာအသက်18နှစ်အောက်ကလေးနှစ်ယောက်အပါအဝင်45ယောက်ကဒေသချမှတ်ခံထားရပါတယ်။နောက်ပြီးဖဝရံထုတ်ချင်းခံထားရတဲ့အတွက်တင်းရှောင်နေရသူ2000နီးပါးရဲ့နာမည်စာရင်းတွေကိုလည်းတိကျဖော်ပြထားပြီးရက်ွယ်ဒေသချမှတ်ခြင်းခံထားရသူ39ယောက်ရှိပါတယ်။